Thank you.
ရှင်ပင်ကစားရမြတ်ပါ။ဒီမှာမိန်းကကိုစားမှုလုံးဝမရှိဘူး။ထိုင်းနိုင်ငံကိုစားမှုတောက်ခဲလို့ရှင်ပင်ကစားရမြတ်ပါ။လုံးဝလည်းအနာတရားရသွားတဲ့အတွက်ဆက်လက်မရှင်းပြန်ထိုးနိုင်တဲ့အတွက်ထိုင်းနိုင်ငံကိုစားမှုတောက်ခဲလို့အနေရစေတဲ့ဆွေးနွေးကြောင်းကိုတရေကောင်းပါတယ်ဗျာ။